ရင်ချုပ်ကာလဆိုတာမြို့နေလူရန်စားတွေအတွက်ဖျားသွားကြောင်းတက်တာတွေမိဘကိုကြောက်တာတွေအဆရှိတာတွေနဲ့တက်ဝင်လှုပ်ရှားနေပေမဲ့တော်လန်ရင်ရဲဘော်တွေအတွက်တော့အိမ်ကိုလွှမ်းရတဲ့ကာလတွေဖြစ်တယ်လို့ပြောလာသူကမိမသူကလိန်စိတ်ခံယူမှုကွဲပြားသူ LGBT တူဖြစ်ပြီး KNU တပ်မဟာ6ကုတ်ကဲမှုအောက်ကပြည်ပဒီမိုကရက်တစ်အလိုင်းယန့်အဖွဲ့ရဲ့တက်ဆုချက်ကြီးယာလူနဲ့တာဝန်ထမ်းဆောင်နေတဲ့ရဲဘော်တူဖြစ်ပါတယ်။ခံစားချက်တရားအများကြီးပဲ။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဆိုလို့ရှိရင်ရောက်တာကတနစ်ကျော်နေပါရှိနေပြီ။တနစ်ကျော်နေပါရှိတဲ့အနေအထားမှာကိုယ့်ရဲ့ဟိုဘောနော်ဒီရောက်မှခင်တဲ့တငယ်ချင်းတွေရှိပေမဲ့ကိုယ့်ရဲ့တကယ်ခင်မရတဲ့တငယ်ချင်းတွေဒီမှာမရှိဘူး။ပြီးတော့နေမည်အစီအစီကလာခဲ့ရတဲ့ဒဇိန်တွေကြီးပဲရှိနေတဲ့အနေအထားမှာတချို့အရာလေးဆိုလို့ရှိရင်ကိုယ်အိမ်မှာလို့မဟုတ်တော့ဗျာတီးခန့်ရတာတွေပြီးတော့တချို့အရာတွေမှာမြူတိတ်လိုက်ရတာတွေအများကြီးရှိတယ်ခံစားချက်တွေအများကြီးပဲအခုဆိုလို့ရှိရင်သတင်းကျုပ်ကာလဖြစ်တယ်သတင်းကျုပ်ကာလမှာသူများတွေကမိဘတွေကိုသူတို့ရဲ့ချွေးနှဲစာနဲ့ကြောနိုင်ပြီးမယ်ကျွန်တော်တို့တော်လန်ရေးသမားလူငယ်တွေကတော့ကိုယ့်အကိုတော်မှရှင်းတန်အောင်မနေစူးစမ်းနေရတဲ့အနေအထားမှာဒီလိုအခြေမျိုးဆိုအိမ်ကိုလွန်ရတဲ့အခြေမျိုးလည်းရှိတယ်ကိုမိဘတွေကိုလွန်ရတဲ့အခြေအနေမျိုးလည်းရှိတယ်တူတက်ဖွဲ့ကတော့လက်ရှိမှာရှေ့တန်းထွက်နေရပြီးမိန်းကတော့နောက်တန်းကနေထောက်ဖို့ဖြစ်ကူညီနေပါတယ်စစ်တပ်အာဏာသိမ်းမှုကြောင့်လက်နက်ကင်တော်လန်နဲ့လမ်းစဉ်ကိုရွေးချယ်လိုက်တဲ့မိန်းဟာသပင်းဒီဇိုင်နာတဦးဖြစ်ချင်ခဲ့သူပါငယ်တိုင်းမှာအိမ်မက်တွေကိုစီရှိကြရဲဗျာဒါပေမဲ့အခုကျွန်တော်တို့တော်လန်နေရတဲ့အခြေအနေမျိုးမှာအိမ်မက်တွေနဲ့လုံနေရတာတွေကလုံးဝကိုကွဲပြားခြားနားမှုရှိတဲ့စီနဲ့ရေလိုပါပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်ဆိုလို့ရှိရင်လည်းအရင်တော့ hair designer တရားအရင်ဖြစ်ချင်းခဲ့တာလက်ထဲမှာကက်ကြီးကန်ချင်းခဲ့တာပေါ့နော်ဒါပေမဲ့အခုချိန်နေမျိုးမှာတော်လန်နေရတဲ့အချိန်နေထားမှာကျွန်တော်လက်ထဲမှာကက်ကြီးမဟုတ်ပဲတခြားအရာရှိနေရေပေါ့နော်အဲ့အချိန်နေမျိုးကိုကြည့်မယ်ဆိုလို့ရှိရင်တော့မှဒါတော်တော်ကြီးကိုတိတာနေပေါ့နော်ကျွန်တော်တို့စီမှာရှိရအနာဂတ်တွေမျောလင်းချက်တွေလည်းတော်တော်များများကိုရင်းပြီးတော့ကျွန်တော်တို့ဒီတော်လန်ရေးဆိုတဲ့လမ်းစဉ်ကိုလိုက်လာတာဖြစ်တဲ့အတွက်အနာဂတ်နဲ့ဒီလက်နက်ကင်လမ်းစဉ်တွေကလုံးဝကိုကွဲပြားရေဗျာဒါကျွန်တော်တယောက်တည်းမဟုတ်ပါဘူးတော်လန်ရေးလုပ်နေတဲ့လူငယ်တိုင်းကလည်းအဲ့လိုပါပဲဗျာအစောပိုင်းကာလဆန္ဒပြပွဲတွေမှာဒဏ်ရာရသူတွေကိုကျမ်းမာရေးစောင့်ရှောက်မှုပေးခဲ့တဲ့မိန်းဟာစစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်မှုတွေကိုမျက်မြင်ကြုံတွေ့ခဲ့ပါတယ်။လက်နက်အားကိုပြီးအနိုင်ကျင့်တဲ့စစ်တပ်ကိုလက်နက်နဲ့ပြန်ခုခံမှုသူတို့တငယ်ချင်းတစုဆုံးဖြတ်ခဲ့ကြပါတယ်။တိုင်းသားနေမြေတစ်ခုမှာစစ်ပညာသင်ပြီးရန်ကုန်ကိုပြန်ရောက်လာတဲ့လူငယ်တချို့နဲ့ပူးပေါင်းပြီးတော့မြို့ပြပျောက်ကြားအနေနဲ့လှုပ်ရှားဖို့စီစဉ်နေချိန်မှာစစ်ကောင်စီရဲ့ရန်ကြောင်တော်ရင်လက်နက်ကင်လမ်းစဉ်ကိုပဲရွေးချယ်လိုက်တယ်လို့သူကဆိုပါတယ်ကျွန်တော်တို့ကအစကနေကဒီလိုလာနေကလက်နက်ကင်ပဲဆိုတော့စိတ်တစ်ခုတည်းနဲ့လာတာမဟုတ်ဘူးဗျကျွန်တော်တို့အခက်အခဲလေးရှိသွားတဲ့အချိန်တွေမျိုးမှာကျွန်တော်တို့အဲမှလည်းနေလို့မရတော့ကျွန်တော်တို့ဒီလိုလာမယ်ရချင်တဲ့ပညာလေးတင်မယ်တင်ပြီးလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ UG ကစားကြမယ်ပေါ့နော် UG ကစားကြမယ်ဆိုပြီးတော့ကျွန်တော်တင်နေလာတဲ့ဒါပေမဲ့ကျွန်တော်တို့တင်နေပြီးသွားတဲ့အချိန်တွေမျိုးမှာရန်ကုန်ကလုံးဝပြန်လို့မရတော့ဘူးရန်ကုန်လုံးဝပြန်လို့မရတဲ့အချိန်ဒီမှာကျွန်တော်တို့အခက်အခဲအများကြီးရှိတယ်ဗျရန်ကုန်ကလည်းလိုရာထပ်ပို့ပြီးတော့ကျွန်တော်တို့ထွက်လာတာထပ်ပို့ပြီးတော့တင်းကျပ်နေပြီအဲ့တော့ကျွန်တော်တို့လုံးဝပြန်လို့မရတဲ့အချိန်နေထားတစ်ခုမှာကြားတဲ့နေရာကပဲဒီတော်လန်ရေးကိုဆက်လုပ်ကြမယ်လက်နက်ကင်ပြီးတော့ပဲဆက်တော်လန်ကြမယ်ဆိုပြီးတော့ကျွန်တော်တို့လက်နက်ကင်လမ်းစဉ်ရွေးချယ်ပြခဲ့တာဗျဟုတ်အသက်24နှစ်အရွယ်မိန်းဟာရှမ်းတရုတ်ကပြားတူဖြစ်ပြီးစစ်အနာမသိခင်အထိဖောင်ကြီးကိုဗစ်စင်တာမှာစေရနာဝန်ထမ်းအဖြစ်နောက်ဆုံးလုပ်ကိုင်ခဲ့ပါတယ် Transman မျိုးသမီးတူဖြစ်ပြီးယောက်ျားလေးလိုဝစ်စင်နေထိုင်လေးရှိတာကြောင့်မိသားစုနဲ့လည်းအတိုက်အခံရပ်တည်ခဲ့သူမိန်းတယောက်အခုတော့တော်ရင်လက်နက်ကင်တော်လန်ရေးမှာပါဝင်နေပါပြီဟိုမိဘတွေကိုပြောချင်တာကတော့ကျွန်တော်မွေးထဲရပါတော့မွေးထဲရတော့မဟုတ်ဘူးကျွန်တော်လူမန်တီတက်ဆာရွယ်တဲ့ကအခုတည်းကလုံးဝမပြောဘူးတဲ့စကားပေါ့နော်အပားနဲ့အမောင်အရင်ချစ်ပါတယ်လို့ရန်ကုန်မှာကြီးပြင်းခဲ့ပြီး LGBT တယောက်ဖြစ်တဲ့သူအတွက်နှစ်ပေါင်းများစွာစစ်တမ်းတင်ခဲ့တဲ့တိုင်းရင်းသားဒေသမှာလက်ရောညီထွေနေထိုင်ဖို့နဲ့တပ်ဖွဲ့ရင်းမှာသူ့ရဲ့ဥဆောင်မှုကိုနားလည်လက်ခံမှုအခက်အခဲစိန်ခေါ်မှုတွေတော့ရှိနေပါတယ်။ဟုတ်တိုင်းရင်းသားတွေလည်းဟာမိုနီဖြစ်အောင်တော့ကြိုးစားရတယ်ဗျာ။ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့ပုံစံသူတို့ရဲ့နေထိုင်မှုပုံစံကအရင်ကကျွန်တော်တို့နေထိုင်မှုပုံစံနဲ့မြို့ပေါ်ကနေထိုင်မှုပုံစံနဲ့တော်တော်များများကွာရှားတယ်။နေထိုင်စားသောက်မှုပုံစံတွေကအစသွားလာတာတွေစားသောက်တာတွေအကုန်လုံးအစအရာကျွန်တော်တို့စီနဲ့ရေလိုပဲဖြစ်နေကြ။အဲ့တော့ကျွန်တော်တို့ရုတ်တရက်ကြီးဒီပေါ့နော်တိုင်းသားရဲ့ဂျာတွေကိုရောက်ခဲ့တဲ့အချိန်မှာကျွန်တော်တို့စကားပြောရင်တော့သူတို့စိတ်ခံစားမှုကိုမထိခိုက်အောင်အသက်နိုင်ဆုံးစကားကို
Shang video pelajar, bukan? Kau usai video pelajar, elu ni tarik siye. Tapi macam aku lalu terus sampai ni, bapak. Kurang mah tanya nak apa yang pilih ni bila lalu orang mah. Aku meja video, cina roda mah. Aku lalu je terus baca hamu ni dia makan ubi ati lah. Aku cini ni mah tak kuku soina terus baca kabel video terus ni le terus sampai ni le tu dia yang pilih ni bapak. Video tanya nak apa yang pilih ni bapak. Kau entah sah ni cima, apa kiri ke posisi ke, bapak lalu le terus cina roda ya. Nampi titi galai cara tengah jenis mah hote. Nampi tidak titi sendal mubang tu, bapak wenjen bang tu mah. เช่นแต่งงานเรื่องอะไรอเมียสู้วิ่งเรื่องนี้อาชีพเดียบตอนนี้ทำไมตัวมีอาการนี้ส่งงานลายจ่ายกงลุงลาบิโอตอนนี้จ่ายนี้ทำไมนี่วิ่งอะไรเรื่องอเมียสี่เดียบอธิการก็ตอนนี้ทำไมอเมียสู้กับลุงเงี้ยเรื่องนี้ตัวลุงเงี้ยเรื่องสิ่งเงี้ยเรื่องนี้สี่เดียบลุงเงี้ยเรื่องนี้ตัวจ้าเรื่องลุงเงี้ยเรื่องอะไรอยู่เรื่องนี้เรื่องนี้ตัวฉันรู้สิมันนี่วิ่งอะไรอเมียสี่เดียบตาวันยูย่าเรื่องไปมาแค่เกี่ยวกับเราฉันเอา โอ้โหจันโอ้ก็ยาร้อยพี่จันโอ้ลูกเขยลูกเต๋อมาจันโอ้ก็อุตส่าห์มุ่งไปเอาไปปวดตัวอะไรดูที่เอาพี่เต๋อแล้วมีอยู่สิโร่แต่ชีวิตตัวเมียเมียก็มันก็เลี้ยงอุตส่าห์นี่ละกูไล่พี่โร่โอ้โหแล้วมันแข่งจริงอุ้ยแต่รู้กูแรงก็ลูกเขยพี่บีขึ้นยาแต่ที่พี่โร่จันโอ้ค่อยช้ามือสิทีเลยมันก็เลี้ยงอุตส่าห์มุ่งหน้ากูมาตัวจริงมือสุดเลยจีเลยเนี่ยจีแข่งอะไรพี่โร่ค่อยช้าสักสามมือเกี่ยมยาจีบ่เนาะสิเลยจันโอ้แต่ส
ကျွန်တော်တို့ဆိုလို့ရှိရင်ရောက်တာကတနေ့ကျော်နေပြီမေကျွန်တော်ကတော့နားလည်မှုနဲ့ရှင်းဆက်ခဲ့တယ်။မင်းဟာစိတ်သက်ပြင်းထန်ပြတ်သားပြီးအားကိုးရတဲ့ရဲဘော်တူဖြစ်တယ်လို့လူအများကိုငဲ့ညာတတ်တဲ့ပရိဒါစိတ်သက်ရှိသူလည်းဖြစ်တယ်လို့သူတို့တပ်ဖွဲ့ရဲ့ခေါင်းဆောင်တူကမှတ်ချက်ပြုပါတယ်။မင်းဟာ ဒါကတော့ကျွန်တော်ကိုယ်တိုင်ကောင်မလေးမရှိပေမဲ့ကောင်မလေးရှိတဲ့လူတွေဆိုလို့ရှိရင်လည်းပေါ့နော်ဒါဒီကောင်မလေးရှိတဲ့တော်လိုင်းရေးသမားတွေအစာပြုတ်ပေးတာပါသူတို့ဆိုလို့ရှိရင်လည်းအခက်ခဲတဲ့အများကြီးရှိတယ်တချို့ဆိုတော်လိုင်းရေးလုံးမှကောင်မလေးကအပြစ်ခံလာရတာမျိုးတွေရှိတယ်တော်လိုင်းရေးသမားတွေတော်တော်များများကလည်းစော်ပြစ်ကောင်တွေဖြစ်နေပါပြီလို့အဲ့ဒီအတွက်ကြောင့်မို့လို့ လူငယ်တွေမှာတော့စိတ်ခံစားချက်တွေကပုံများတယ်ဗျအဲဂျီဘီတီတယောက်ဖြစ်တဲ့မိန်ဘဝဟာအဲ့လက်အပြောင်းတွေများလွန်ခဲ့ပါတယ်တော်လိုင်းရေးပြီးရင်ဘာလို့ဖြစ်မလဲဆိုတဲ့သူ့ရဲ့ជីវဲချက်ကိုလည်းသူကအခုလိုပြောပြပါတယ်အဲဒီလို့ဖို့စိတ်ကူထားလဲဆိုတော့ပထမအဦးဆုံးပေါ့နော်အိမ်ပြန်မယ်ဗျပထမအဦးဆုံးအိမ်ပြန်မယ်ပြီးလို့ရှိရင်ကျွန်တော်လှုပ်လှဆအလုပ်တွေပြန်လုပ်မယ်လုပ်ပြီ
ဟိုစဉ်းစားရတာပေါ့เนาะအခုဘယ်သူမှတိတ်မလုပ်သေးတယ်ပေါ့เนาะ LGBT ဘဝရေးတာလေးတခုလုပ်ခြင်းနဲ့ကိုနိုင်တယ်လို့ပေါ့เนาะကိုရရဲကိုရဲ့လုပ်ငန်းတွေအမျက်လေးနဲ့စုပြီးတော့ LGBT ဘဝရေးတာလေးလုပ်မယ်ပြီးတော့ကျွန်တော်ရဲ့အချိန်တွေကိုဒီ LGBT အဖိုးဖွားတွေနဲ့ပဲကုံဆုံးမယ်ဆိုပြီးတော့ဘဝရေးချင်းချင်းနေတွားမယ်ဆိုပြီးတော့စဉ်းစားရတယ်ဗျာအင်ကိုလွမ်းတက်တဲ့တော်လိုင်းရေးမျိုးသမီးတူ LGBT တူဟာကိုကျင်းစာတရားတွေထုံးကားတဲ့လူအဖွဲ့အစည်းတစ်ခုဖြစ်လာဖို့အာဏာရှင်စနစ်ကိုတိုက်ဖြတ်ရမယ်ဆိုပြီးအခက်အခဲတွေကိုကြံ့ကြံ့ခံတွန်းလှန်တိုက်ပွဲဝင်နေစေဖြစ်ပါတယ်ခင်ဗျာ